မိုးဆက်ရဲ့ငါဟာ33ဆိုတဲ့အနုပညာပြပွဲဟာနောက်တိုင်းမော်ဒယ်အနုပညာဖန်တီးမှုပုံစံတစ်မျိုးဖြစ်တဲ့ Abstract Expressionism နဲ့ဖန်တီးထားတာလည်းဖြစ်ပါတယ်။သူ့ရဲ့ဖန်တီးမှုဟာ Installation Art လည်းဖြစ်ပြီးရင်းနှီးပြီးသားအနုပညာဖန်တီးမှုတွေနဲ့ကွဲပြားနေတာကြောင့်သူ့ရဲ့ဖန်တီးမှုတွေဟာဘာတွေကိုပြောပြချင်နေတာလဲ။ငါဟာ33ဆိုတဲ့ပြပွဲကိုရောက်တာနဲ့ဖြစ်ဥက္ကဋ္ဌတွေ၊ရောင်စုံပင်ပောင်ဘောလုံးတွေ၊ရောင်စုံအတုံးပုံစံပြုလုပ်ထားတာကိုလည်းတွေ့ရမှာဖြစ်ပါတယ်။ဒီလိုဖန်တီးမှုဟာ20ရာစုမတိုင်မီ1990ခုနှစ်လောက်ခရဲကပေါ်ပေါက်ခဲ့တဲ့ဗဘုလိုမျိုးလူတွေနဲ့အကျွမ်းတဝင်ရှိတဲ့ပစ္စည်းတွေကိုအသုံးပြုပြီး installation art ပြုလုပ်ထားတာပဲဖြစ်ပါတယ်။မိုးဆက်ရဲ့ဖန်တီးမှုကတော့အတုံးဆက်တဲ့ဂိမ်းကိုအခြေခံပြီး installation art ပြုလုပ်ထားတာလည်းဖြစ်ပါတယ်။သူ့ရဲ့အနုပညာဖန်တီးမှုဟာအချက်လက်ပေးတာမဟုတ်ဘဲခံစားသူသာအထိပယ်ပြန်ဖွင့်နိုင်တယ်လို့မိုးဆက်ကဆိုပါတယ်။ကျွန်တော်အနုပညာကိုကျွန်တော်ကကြည်ပြီးဟိုခံစားနားလည်ဖို့လို့ဘာလို့အဲ့လိုမဟုတ်အဲ့တော့မဟုတ်ပဲနဲ့ဒီဘာမှမသိတော့မှဒီထဲပါဝင်ပတ်သက်လို့ရတဲ့အတွက်ဒီလက်ရာထဲမှာဝင်စည်းမျောလို့ရအဲ့တော့စကုအာယုံဘဲဒီတာယာမှုရှိတယ်ဆိုလဲသူအဆင်ပြေတယ်ပြီးတော့ဒီကောင်ကနေပြီးတော့သွေးခေါ်မှုတစ်ခုခုရတယ်ဆိုလဲအဆင်ပြေအဲ့တော့ကျွန်တော်ဒီလုပ်နေတာကျွန်တော်အမြဲတမ်းပြောလို့ပြောထားရှိတဲ့အခါအနုပညာအဲ့လိုမက်ဆေ့တစ်ခုပေးတာမဟုတ်ဘူးနော်အဲ့လိုမက်ဆေ့ပေးခြင်းကျွန်တော်ဘာလို့အနုပညာလုပ်နေလဲအဲ့မက်ဆေ့ဆိုတော့ကျွန်တော်ပြောခြင်းနဲ့အကြောင်းအရာတစ်ခုကျွန်တော်စာနဲ့ရေးလိုက်တကြောင်းတော့မပြေအဲ့ဒါရေးပြီးအဲ့ဒါယူလဲကတ်ထားတော့အဲ့တော့ဘာလို့တခုခုဖန်တီးပြီးတော့အဲ့တော့ဒီဖန်တီးပြီးလောက်တာအဲ့လိုကြည်သူကနေပြီးတော့သူရဲ့ own ဟိုဟာဒီ knowledge နဲ့အဲ့ဖြတ်တန်းလာတဲ့ background နဲ့အဲ့လက်ရာကိုပြန်ပြီးတော့ချင်းကပ်မှာအဲ့လိုမျိုးပဲအဲ့တော့ပြည့်တဲ့ဒီခမရောက်လဲခေါင်းလဲကွက်ကိုကိုခေါင်းတော့ဒီဟာကြီးဒီဟာကြီးပဲဟိုအနုပညာရဒါပြောကြတာဒါရွာဆိုတော့မဟုတ်ကွက်ကိုပြန်ပြီးတော့ဟိုဟာအလုပ်လုပ်ဖို့လဲလုပ်ရဲခင်ဗျာဟာ33ဆိုတဲ့အနုပညာပြပွဲက installation အလိုမျိုးနောက်ပိုင်းမှာအခွင့်ရရရင်အများပိုင်းနေရာတွေမှာကြီးမားတဲ့ installation art တွေပြုလုပ်သွားမယ်အိမ်မက်တွေလည်းမိုးဆက်မှာရှိနေပါသေးတယ်ဒီ installation ကဒါကတော့ကျွန်တော်ဒီလက်ရကျွန်တော်အကြီးလုပ်ဖို့ရှိတယ်ဥမာဒီတိုက်လောက်ကြီးအဲ့လိုမျိုးစောက်ပြီးတော့အဲ့လိုမျိုးအကြီးအဲ့ဒါတော့ဒီကျွန်တော်ဟိုဟာဒီ public space မှာဒီပန်းညံလို့ပါအောင်ပါပဲအဲ့ဒီအဲ့ဒါလုပ်ဖို့အတွက်ဒီကောင်အသေးလေးအရင်ဦးဆုံးစလုပ်ကြည့်တဲ့သဘောပါပဲနောက်ပိုင်းအဲ့လိုမျိုးကြီးကြီးမားမားလုပ်ပြီးအဲ့အသေးကိုလူတွေဝင်လို့ရတယ်အဲ့လိုမျိုးကစားလို့ရတယ်အဲ့လိုမျိုးပုံစံမျိုးကြီးကျွန်တော်လုပ်ဖို့ဒီအစီအစဉ်ရှိပါတယ်ခင်ဗျဟုတ်